တော်တဲ့ရှင်ရဲ့အတားအပါးလေးနဲ့အဲ့ဒီမြင်ကြည့်မယ်ဆိုရင်တော်ပေါက်တယ်။အဲ့တော့တဲ့တော်ကိုရှာရှိတော်မူခြင်းကိုယ်လာရဲ့ဥပါရဲ့သုံးတင်တာဖြစ်ပြန်တယ်။အဲ့တော့ဘုရားရှိတော်မူခြင်းကဖြစ်တယ်လို့အဲ့တော့သူများအကြောင်းကြီးကပြောတာ။ဘုရားတရားကိုလည်းသူများကြောင်းပြောတာ။အဲ့တော့သူများကြောင်းပြောတယ်ဆိုတော့တရားဝင်ရှင်ပြောတယ်။တရားဝင်ရှင်ပြောမှဆိုရင်ကုသိုလ်ဖြစ်ပေါ့။တရားဝင်ရှင်ပြောရင်အာဟုလူဖြစ်ပေါ့။ကုသိုလ်အာဟုလူကတာနေကုသိုလ်လည်းတာနေအာဟုလူလည်းတာနေကံတရားကကျူးပြီးတယ်။ကုသိုလ်ကကျူးပြီးတော့လည်းကောင်းလို့ရတယ်။အာဟုလူကကျူးပြီးတော့လည်းမကောင်းလို့ရတယ်။အဲ့ဒီများကြောင့်ပြောရတော့အဲ့တော့ကုသိုလ်ကြောင့်ပြောတာအာဟုလူကြောင့်ပြောတာ။ကုသိုလ်ကြောင့်ပြောတာ။ကုသိုလ်ကြောင့်ပြောတာ။အာဟုဟုတ်ကဲ့လေဆရာတက်ကအများကြောင့်ပြောပါအဲ့တော့ဘုရားရှိခိုးမြတ်တက်တော်ရဲ့ရှိလို့ဒီကာတိယမှာတင်းတော့ကာယုတော့ပြုတ်ပေါ်မှာတင်းတော့ခေတ္တုတော့မှာတင်းတော့ခေတ္တုတော့မှာကြာပြီခေတ္တုတော့နော်ခေတ္တုတော့ညတော့မကြာဘူးရာပိတ္တာကိုလည်းတောင်းကျိုးနေရတယ်ပိတ္တာလည်းတောင်းဒီပါတော့ဟောနေမှာရှိတယ်ဘုရားရဲ့ဆရာရဲ့ဆုံးမကြည့်ပါစို့အဲ့တော့ခေတ္တုတော့ကံပါရတဲ့တုံးစိတ်ဉာဏ်ရုပ်ရှားတဲ့တုံးအဲ့ဒီတော့ဒါလူမျိုးမှာဟိုပုံနာဆိုတဲ့မျိုးကြီးတော့သူ့ကောင်ကပုံနာတဲ့သူရဲ့ပုံနာဆိုတာညီမလေးရဲ့တော့အဲမှတ်ပြီးကျိုးလေးပဲဘယ်လိုလဲမှတ်ပြီးကျိုးဖြစ်ကျိုးဆိုတော့တစ်ခေတ်သာရှင်းရုပ်ကတစ်ခေတ်ပါဒီလေကျိုးကိုတော့လည်းပြည့်တယ်နော်အဲ့ဒါဒီပုံနာပဲအမျိုးကြီးတွေသူတို့လည်းဆိုတာသူများအိမ်မှာအိမ်ပေါ်လို့တယ်။ဒါပေကတော့ပုံနာပတ်ပြီးပြောတော့တုတ်ရတုတ်ကအိမ်ပေါ်အဲ့ဒီဟိုအာမီရိုင်းဝေးရတဲ့နာမည်ပဲပြည့်ကြတော့နာမည်ပုံရယ်ကနာမည်လာရအောင်အချင်းများနာမည်လာပြီးတော့ရပြီ။ဒါပေတော့လာတာလေးကိုနာမည်သာနေမလာဘူး။ဒါပေပေါ်နေဒီမပေါ်ကိုယ်ရဲ့အခုလုပ်ရတဲ့ကောင်းပါပဲဒီကောင်းကောင်းဖြစ်တယ်။ကိုယ်ရဲ့ဒီကောင်းလည်းကမပြေကျိုးဘူး။ဟောတော့လည်းအိမ်ပေါ်ဖြစ်တယ်။သူကတစ်ခေတ်အိမ်မှာလုပ်လို့ဒါဒီမှာတည်ချတာပြောတဲ့တည်ရဲ့အဲ့တော့ဒီတစ်ခေတ်ကြရဲ့လူပဲပုံသာပါလေလူပဲလူကြီးတော့ဘယ်လိုလဲအကျိုးကြီးလို့ဘယ်လိုပါလဲအေးအဲ့ဒီကိုပြတာတော့ကိုယ်ရရဲ့ကြည့်ရအကြောင်းကိုကျိုးနေတယ်ကောင်းတယ်အကြောင်းကိုသူရဲ့ရုပ်ပြည့်ရဲ့ကံဉာဏ်ဝိရဒီတရားလုံးမနဲ့တူနေကြကံညက်နဲ့ဝိရညက်နဲ့အဲအပိညာညက်နဲ့ဆိုရင်ဒီဘုရားဆင်းပါလုံးရည်ဒီကာယကောင်းအခြေခံတော့လည်းလုံးရည်ဒီကကောင်းတယ်အဲအပိညာကလည်းဆက်မြက်တယ်တကယ်လုံးလုံးရည်ရှိတယ်ဒီဘုရားအတူတူကောင်းပါတယ်ဒီကံဉာဏ်ဝိရကံတခုပဲရဲ့အဘုရားအာဃာတကောင်းချတာပါပဲလို့အိပ်နေကြည့်ပါဒါတော့ဖြစ်လာမှာပေါ့နော်ဘာပညာမှလည်းရတာပေါ့အာဒါတော့ဆိုရင်လုပ်ရတာပါပဲဆိုရင်တော့ဒါတော့ဖြစ်တော့အဲပစ္စုပ္ပန်မှာလုပ်နေတဲ့ဉာဏ်အပညာနဲ့ရှင်ပြောပြီးလုပ်နေတဲ့ဝိညာဉ်နဲ့လုပ်နေတာလုပ်နေတာပေါ့ဒါလည်းတန်ပဲပစ္စုပ္ပန်တန်နော်အတိတ်ကလည်းအဲ့လိုပြုခဲ့အတိတ်ကလည်းပြုတော့ပုံချတယ်ပစ္စုပ္ပန်မှာကြည့်တယ်ဉာဏ်တော်ကြီးနဲ့ရှင်ပြောတော့ချတယ်အဲ့တော့ဒီတစ်ခေတ်ကြီးရဲ့ဟောတာအတူပဲဒီပုံသာပဲအလုပ်ကြီးရဲ့ယူပဲတိုင်းပဲအတူရင်းပွားဆိုင်ဘောမလို့မှာတန်ညာဝိရဆိုတဲ့အကြောင်းကြီးကိုပြောပြချင်လို့တော့ဒီသဘောပေါက်တယ်။ဒါဆိုရင်အချို့လေးပေါ်မှာလို့ရတယ်။ကြာကောင်းအောင်လို့ရမယ်။ဉာဏ်ကောင်းအောင်လို့ရမယ်။ဝိရကောင်းအောင်လို့ရမယ်။ပုံလေးတို့တော့ကောင်းကြီးပါ။ပုံကြီးမှာတွေ့ရရအတွေ့အကြုံတွေဒါရပါလေ။အပိညာကျောင်းပုံကြီးမှာရှိရတွေ့အကြုံတွေပေါ့။အပိဟောအပိညာရောက်ပြီးတဲ့တင်ရတာရောက်ပြီတဲ့ဒါမှညာပေါက်ပါမယ်။အာဒီလိုလိုကိုသူပြတ်သွားတယ်။ဒီလိုလိုကိုသူပြတ်သွားတယ်။အဲအပိညာရှင်ကိုကိုယ်ရယ်ကောင်းလို့အကောင်းလို့ရယ်ကောင်းလို့ရအောင်လုပ်ရတယ်။အဲသူတို့တွေကတောင်းနေတဲ့မကောင်းဘူးပြည့်ရတဲ့ကြာရယ်ရှောင်ကြတယ်ဆိုရင်ဒါမကောင်းဘူးတွေပတ်တော့ပေါင်းလို့ရတာ။ဒါဒီတစ်ခေတ်ကြီးနဲ့ဒီပုံသာတဲ့ဘုရားမီးကြီးစင်တိုင်းပေါ်ချရတယ်။အကြောင်းပေါ်ရနေလို့ဘောပေါက်အခုလည်းလောကကြီးမှာပုံပေါင်းနေကြည့်လိုက်ဒီ
ကျိုးလေးတွေကမျိုးမျိုးပွက်ပြနေတာတွေ့တယ်။တော်တော်ကြောက်ကြည့်ရအောင်ဆိုပြီးအဲ့တော့ဒီကလေးပါလေဘာလို့နေနေ။ဒီမှာအဲ့ဒီလုံးကတော့သူကအခုလိုစာချက်ကြီးတွေရှိလို့မရအောင်။အဲ့တော့စပါထောက်ရတယ်လို့ပေါင်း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 စံပြားရေးကအဲ့အချင်းတွေလုံနေနေနေလို့ပြရ။အဲသူများအိမ်မှာလုံနေရတယ်ဆိုတော့သူများထိုင်နေတဲ့ဘုလို့ပေါ့။အဲ့မှာကိုစောင်းနေကြည့်တယ်အရင်ကြရတော့ဘုရားတော်ကလုံရည်များလို့လုပ်နေတာ။ဒီနေ့ပါတော့လုံလုံဟိုနေနေတဲ့ချိန်မှာအလုပ်လာပြီ။ညပိုင်းချိန်ကြီးဆက်လုပ်တာ။ဟိုချိန်ကားနေပြီဆိုရင်ဝေယာကြီးအလိုက်ပူနေတာ။ညပါပါတော့ချွေးလုံးလုံးနဲ့လုပ်နေတာ။သူကဒီတော့အဲဒီတတိယချောင်းလေးကအလုပ်တော်တိုင်းရမှာနေရတာ။လို့တော့ပြန်လာဘောကတဲ့အခါကျတော့အချိန်ရနေကြည့်ရတယ်ကိုယ်တိုင်ဆယ်နေရောက်ရှိတယ်။အဲတော့ရှိတဲ့အခါဒီချိန်ရမှာသူ့လုံလေးပြီးသွားတယ်။အဲတော့ချက်ချင်းလေးကိုအိုက်တယ်နဲ့သူ့လုံမတိုင်းရဲ့ပြင်ပလီမီလေးခံနေတဲ့အချိန်။အဲဒီအချိန်မှာမြတ်စွာဘုရားရှင်ကိုယ်တော်ကဒေသုတော်ကတတိယလုံရဲ့အချိန်ကတော့ဉာဏ်ဥညာတရားဝင်ကပြီးသွားတယ်။ဒီအရကမကပါရင်ယုံရပါလေတရားဝဲတွေကိုယုံရဆိုတာညာ၆နှစ်လောက်ကနေ10နှစ်လောက်အထိယုံရတယ်အဲ့ဒီမှာပြန်ရဟန်းတွေတရားဟောတာညာဒီဥဒါပြီးပြီကိုအဲ့လောက်ညာချင်းကျော်တဲ့ဒီပြန်ပါလေတရားဟောဘုဒ္ဓဘာသာချင်းကျော်တဲ့သူလည်းဒီဝိညာဉ်ကြီးကနေကိုရောပြန်ပါလေကိုသိညာကနာကြောင့်လာကြည့်တယ်ဆက်ပြီးတော့အဲတတဝါလေးကိုဒီကုနာသမဘပြန်လာတဲ့ကုနာပေါ်တော်နေပြီဒီလိုရှိအခုတော့ဒီကလေးမှလေသူရအလုပ်ပြီးသွားလိုက်ချင်းဆိုတာခုနိုင်ဆယ်နှစ်လောက်ရှိအဲ့တော့သူကလည်းသူ့အဆောင်ရရဲ့အိမ်ကပေါ်ကြီးကြီးပါတယ်အေးခါတယ်အဲ့ဒီမှာဘုရားရှင်ပြောပြတာဘေးသူ့ဘုရားကတရားဟောပြီးတာညီမညာတရားဟောပြီးတာဆိုတော့တရားနာပြီးတဲ့ပြောရတာကိုယ့်နေရာကိုတည်ပြီးပြန်ကြကိုယ့်နေရာနေရာတည်ပြီးပြန်ကြအဲ့တော့ဒီပြည်ပြန်ကြတဲ့အခါတချို့သောသူတွေကအဲသူတို့ဘယ်သားမှမကြတဲ့ပေါ်တော့မှာသူတို့စိတ်ပင်အောင်နေရတောင်းတောင်းနေရတောင်းတောင်းနေရအဲ့လိုရှိတော့တော်ရတောင်းရဆိုတာကဘုရားချုပ်နေတယ်ပေါင်းနေအဲ့လိုပေါင်းနေတဲ့အတွက်ကြောင့်သူတို့အချိန်မှာဘာလဲသွားတယ်ဆိုတော့အရှင်တပ္ပကကိုယ်တော်ရှိအရှင်တပ္ပကကိုယ်တော်ရကအဲလည်းတို့တော့ဟိုဒီတော့ကလည်းငါတို့ကိုထုတ်ပြရည်ချင်းအဲ့ဒီကလည်းလင်းပြီးတော့သွားတယ်။ဟာခုနကကလည်းရတာဆိုတော့ကိုယ်ကအဲ့လိုလည်းတို့ကလည်းအချင်းချင်းဟုတ်ညမှာအချင်းချင်းကြည့်ကြလည်းတို့ကလည်းအညာလင်းပြီးတော့တော့လားတပိတော့ဝေဒနာကြီးကအချင်းချင်းဉာဏ်ကြီးကြီးတက်ပြီးအောင်တပိတော့အချို့ကတော့ရတပိတော့ဘယ်နေရာမှာဘယ်နေရာပြပြီးမှလက်နဲ့တို့ထုတ်ပြရည်ကိုယ်ကအဲ့ဒီကလင်းပြီးတော့သွားတယ်။အဲ့လိုပြီးတော့လည်းသွားတယ်ဒီပါသူကြီးစီကြရဲတော့အာမေရကြအဲ့လိုကတော့တော့အဲ့ဒါကိုပုံသာတွေ့လို့ကြီးတယ်ဆိုမြင်လိုက်ရတာဒါမျိုးမျိုးကျဲပါတယ်အဲမျိုးလိုပါလေးလားတရားဘိသုဘုရောဘိသုဘုရောအမိကြီးပဲအိန္ဒိယရောက်လို့ရှိရင်ပြီးနေရောက်လို့ရှိရင်ဘိသုဘုရောအဲရာဇဝိရဲ့ရောက်တာမရှိမိကြီးတို့တတ်မြင်နေရမိရဲ့ပုံကစဉ်းစားတယ်ဒီလိုကြီးတယ်အော်ငါတော့စောင့်နေပြီမကြည့်လေဆင်းရဲဝဲနေရဲ့အတွက်တော့သူများအိမ်မှာအလုပ်လုပ်နေရတယ်။ဆက်ကြည့်လို့ဆိုရင်တော့အလုပ်လုပ်နေရတယ်။ဒီလိုလုပ်လုပ်နေရတာဂျာမန်ကစောင့်နေပြီလေ။အဲဒီကဒီချိန်မှာသူများရဲ့အိမ်ကြီးကတော့အိမ်နေလေးသူများဆက်နေတော့ချင်းသူများရဲ့အိမ်တကယ်ဒီပါရဲ့အိမ်ကြီးရဲ့အဲဒီကဘာလို့စောင့်နေခမ်းနေရှိလို့သူများအိမ်မှာအလုပ်လုပ်နေရတဲ့အတွက်ဒီချိန်ကြောက်တာမအိမ်နေသေးဘူး။ဒီဒီလိုတော့ဘာလို့ပြန်ပြီးပါလဲစဉ်းစားတယ်ကွာလက်မြင်ရတော့ဘယ်လိုပြီးအောင်